ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အာဖရိကဖလားပြိုင်ပွဲမှာခြေစွမ်းပြပြီးတော့2022ခုနှစ်အတွင်းမှာအောင်မြင်မှုတွေများစွာရရှိခဲ့တဲ့လီဗာပူးရဲ့ကစားမဟောင်းဖြစ်ပြီးဘိုင်မြူနစ်ကစားမသစ်ဖြစ်တဲ့ဆာဒီယိုမာနေကတနစ်တာရဲ့အကောင်းဆုံးဘောမဆုကိုရရှိခဲ့ပါတယ်အာဖရိကနိုင်ငံများဖလားပြိုင်ပွဲရဲ့အကောင်းဆုံးကစားမအဖြစ်သတ်မှတ်ခံရသလိုမာနေအတွက်တော့2022ဟာတကယ်ကိုအကောင်းဆုံးနှစ်တစ်နှစ်ဖြစ်လို့အာဖရိကပြိုင်ပွဲရဲ့အာဖရိကအကောင်းဆုံးဘောသမားတစ်ယောက်ဖြစ်လာခဲ့တာလည်းဖြစ်တယ်။ဘိုင်မြူနစ်အသင်းကလည်း RB Leipzig အသင်းရဲ့ကွင်းလယ်ကစားမလိုင်းမားကိုခေါ်ယူကမ်းလှမ်းမှုပေးချခံရတယ်။လိုင်းမားအတွက်ဘိုင်ယန်ကမ်းလှမ်းတဲ့ယူရို23သန်းအပြင်အပိုဆူချင်းငွေ3သန်းနဲ့ကမ်းလှမ်းမှုကိုဒါ Leipzig ကပေးချခဲ့ပြီးနောက်ဘိုင်မြူနစ်အသင်းကိုယူရိုသန်း30နဲ့အပိုဆူချင်းငွေ5သန်းပေးမှပဲရောင်းချမယ်လို့တုံ့ပြန်ခဲ့တာလည်းဖြစ်တယ်။ဒါ Paris Saint-Germain အသင်းကဥရောပကလပ်တွေစိတ်ဝင်စားနေတဲ့သူတို့ကစားမဤကားဒီကိုရောင်းထုတ်ဖို့ပြင်ဆင်နေပေမဲ့ကစားမကိုယ်တိုင်ကအသင်းမှာဆက်နေဖို့ကိုအလိုရှိတယ်။ဒီပြင်ဤကားဒီကလက်ရှိချိန်ထိကိုအသင်းပြောင်းရွှေ့ဖို့ဆိုတာထက်ပြင်သစ်မှာပဲဆက်ကစားဖို့ရှိပြီးတော့ PSG အသင်းမှာပဲဆက်နေသွားဖို့ရှိတယ်လို့ဆိုထားပါတယ်။ဒါဤကားဒီကိုလိုချင်တဲ့စီးဒီကလပ်တွေရှိပေမဲ့သူကိုယ်တိုင်ကအသင်းမှာဆက်နေချင်တာလည်းဖြစ်တယ်။ Juventus ကလည်းလက်ရှိမှာကွင်းလယ်ကစားမအာဝန် Ramsey ကိုစာချုပ်ဖျက်သိမ်းတော့မှာလည်းဖြစ်တယ်။မူလကရမ်ဆေးကိုစာချုပ်ချုပ်ဆိုထားတဲ့စာချုပ်အရတနစ်ကြံရှိနေပြီးတော့လောကလာစာများစွာရရှိနေတဲ့အတွက်သူ့ကိုရှင်းထုတ်ဖို့လိုတယ်ဆိုတော့ကလပ်သင်းဘက်ကဂျူဗန်တက်စ်အနေနဲ့အာရွန်ရမ်ဆေးကိုသူ့ရဲ့လက်ကျန်စာချုပ်ကနေ၄တန်းထိဒါသူ့ဘက်ကဒါပေးပြီးတော့စာချုပ်ဖြတ်သိမ်းဖို့ပြင်ဆင်ခဲ့တာလည်းဖြစ်တယ်ဒါအင်တာမီလန်အသင်းကလည်းမီလန်ရှခွန်းညာကိုတတ်တန်းတိုးဖို့လုပ်နေတဲ့ချိန်တကယ်လို့အစားထိုးမဲ့နောက်ခံလူမျိုးရရင်တော့ပါရီစ်စင်ဂျာမင်ကိုသူတို့ဘက်ကလွတ်ပေးမယ်လို့ဆိုထားတယ်။လက်ရှိမှာဘရီမာကိုဆုံးရှုံးလိုက်ရတဲ့အတွက်အင်တာမီလန်ကနောက်ခံလူရှာဖွေနေစေဖြစ်လို့တကယ်လို့အခြားအနောက်ခံလူတယောက်ရခဲ့ရင်တော့ PSG ပြစ်မှတ်ကစားမကိုထွက်ခွာခွင့်ပေးသွားဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်။ရိုမာကလည်းပါရီစ်စင်ဂျာမင်ကထွက်ခွာဖို့ဆုံးဖြတ်တဲ့ကွင်းလယ်ကစားမဂျီနီဗိုင်နယ်ဒန်ကိုခေါ်ယူဖို့သဘောတူညီမှုရပါပြီ။ PSG နဲ့သူစာချုပ်ဖြတ်သိမ်းဖို့ထက်တရားသည့်အငှားထွက်ကစားဖို့သဘောတူခဲ့ပြီးနောက်ဂျိုဆေမော်နီယိုရှိရာရိုမာကိုပြောင်းရွှေ့ဖို့သဘောတူတဲ့အတွက်ဂျီနီဗိုင်နယ်ဒန်ကအသင်းကထွက်ခွာသွားပြီဖြစ်တယ်။တခါပြင်သစ်ကလပ်လီယွန်ရဲ့နောက်ခံလူဒီဘွားကတော့ဒါတူတကီကလပ်ဂါလာတာဆာရေးကိုပြောင်းသွားပြီဖြစ်ပါတယ်။၄နှစ်စာချုပ်ချုပ်ဆိုခဲ့တာဖြစ်တဲ့အစောပိုင်းတုန်းကဒီကစားမကပရီးမီးယားလိဂ်ကလပ်တွေနဲ့သတင်းထက်ခဲ့ပြီးတော့မှနောက်ပိုင်းမှာတော့ဘေကကလန်မှုမှမရှိတဲ့အတွက်ဒါတူတကီကိုပြောင်းရွှေ့သွားခဲ့တာဖြစ်တယ်ဂါလာတာဆာရေးကတော့သူ့ကို၄နှစ်စာချုပ်ချုပ်ဆိုတာလည်းဖြစ်တယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအာဂရာတင်ပါအလုံးကျေးဇူးတင်ပါတယ်ရေတော်ပုံအောင်ရမီ